လုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ပြခတ်မဲ့တချင်ကတော့ Borrowing တောင်းဆိုထားတဲ့တချင်ပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတချင်မှာပါတယ်ခေါ်လေးတွေပြပါမယ်